อิเดียวบาลีโดมาเมษวาพระพุทธเจ้าโดมุเกเตเป็นสัพพุพะนิมิตะตุฏฐังဆိုပြီးတော့တုဋ္ဌံတစ်ခုရှိပါအဲ့ဒီပင်စပုပ္ပနိမိတ္တတုဋ္ဌံကိုအခြေခံပြီးတော့လူဘဝရခဲ့တဲ့လူဘဝကိုရကြတဲ့အခါကာလမှာဘာဟာအရေးကြီးဆုံးလဲဆိုတဲ့မိဂုံးရဲ့အဖြစ် အဲ့ဒါကိုဗမာလိုခေါင်းစဉ်လေးတက်ပြီးတော့ဦးဇင်းတို့ပြောချင်ပါတယ်တရားခေါင်းစဉ်လေးမှာဆိုလိုရင်းအနှစ်တိတ်ပဲချုပ်မိငုံမိအောင်ရိုးရိုးလေးဦးဇင်းတို့နာမည်ပေးထားပါရှိဖို့တဲ့တိဖို့ကအရေးကြီးတယ်နော်ဒကမာကြီးတွေကများတော့ဒကမာကြီးတွေပဲခေါ်ပြီးတော့တရားဟောမယ်ဟုတ်လားတရားခေါင်းစဉ်ကဘာတဲ့လဲရှိဖို့တဲ့တိဖို့ကအရေးကြီးတယ် ရှိဖို့လည်းပဲအရေးကြီးပါတယ်အရေးမကြီးဘူးလို့မဆိုလိုပါဘူးသို့တော့ရှိဖို့ထက်တိဖို့ကပိုပြီးတော့အရေးကြီးတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောချင်တာအင်မတန်ဖို့တန်တဲ့ဗမာစကားပုံလေးတစ်ခုရှိတယ်ရှိတာနဲ့သိတာကိုနှိုင်းယှဉ်ပြထားတာဘယ်သူများပြောနိုင်မလဲမရှိတာတဲ့မသိတာခက်အင်မတန်ကောင်းတဲ့စကားပဲ မရှိတာလဲခက်ပါတယ်လွယ်တယ်လို့မဆိုလိုပါဘူးမရှိရင်အင်မတန်ခက်ပါတယ်မရှိလို့ခက်တယ်ဆိုတာကိုဒီပေးသက်ကသိပြီးသားပဲအဲ့ဒါဦးဇင်းတို့ကအကျယ်ဝိထာရချက်ပြစရာမလိုဘူးမရှိရင်ခက်မှာဆိုလို့ကိုရှိအောင်အမြဲတမ်းကြိုးစားနေရလိုအပ်တာလေးကိုဖြည့်ပြောချင်တာကမရှိလို့ခက်တာတဲ့မသိလို့ခက်တာကပူပြီးတော့ကြီးကျယ်ပါတယ်ဆိုတာလေးကိုပြောချင်မရှိလို့ခက်တာကတော့ငငယ်လေးတွေကစာမိဘတွေကသင်ပေးတာကို ပညာသင်တယ်ဘာလို့ဖို့လဲရှိဖို့စိတ်ပွားရှာဖို့တူတူတန်တန်နေနိုင်ဖို့အကုန်လုံးချုပ်လိုက်လို့ရှိရင်ရှိဖို့ကြိုးစားကြတာပဲနော်ဒီကိစ္စမှန်ပါဒါပေမဲ့ရှိဖို့ထက်သိဖို့ကပိုပြီးတော့အရေးကြီးတယ်မရှိတာထက်မသိတာကပိုပြီးတော့ခက်ခဲတယ်သိဖို့ကြတော့လူတွေဟာဦးစားပေးပြီးတော့အလုပ်တစ်ခုလို့သတ်မှတ်ပြီးတော့လုပ်မပေးကြဘူးသာသမီတွေအဲ့ဒီတော့လူသားတွေဟာမရှိလို့ဖြစ်တဲ့ဒုက္ခထက် မသိလို့ဖြစ်တဲ့ဒုက္ခကိုပို့ပြီးတော့ခံစားနေရတယ်လို့ဦးဇင်းတို့ကအဲ့ဒါလို့နားလည်ထားတယ်။တရားကြီးဒီမိုင်းများကိုလည်းအဲ့ဒါလို့စဉ်းစားစေခြင်း။မရှိလို့ဖြစ်တဲ့ဒုက္ခတွေမသိလို့ဖြစ်တဲ့ဒုက္ခကကြီးပါတယ်။မရှိလို့ဖြစ်တဲ့ဒုက္ခကိုကူညီရတာလွယ်တယ်။မသိလို့ဖြစ်တဲ့ဒုက္ခကိုကူညီရတာအင်မတန်ခက်တယ်။နော်တရားကြီးဒီမိုင်းများ။မသိရင်ဘလောက်ခက်မလဲဆိုတာကိုပြည့်စုံအောင်ဦးဇင
เอ้อล่ะกูတော့ဦးဇင်းတို့ပုံပေါအောင်ကြိုးစားပြီးတော့ပြောပါမယ်เนาะမသိရင်ခက်တဲ့အကြောင်းမရှိပေမဲ့လို့မသိရင်အဲမရှိပေမဲ့လို့သိရင်တော့ထိုက်တဲ့တယ်လို့လွယ်ကူသွားမယ်ဆိုတဲ့အကြောင်းဒါလေးကိုဦးဇင်းတို့ကပြောခြင်းတို့တရားကောင်းစဉ်ကပါတယ်တော့ရှိဖို့ထဲတီးဖို့ကအရေးကြီးတယ်တရားတော်ကိုမဟောကြားသေးခင်မနာကြသေးခင်မှာ တရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုတော်မြတ်ရဲ့ဂုဏတော်ကျေးဇူးတော်အနန္တရှိတဲ့အနက်ကဦးဇင်းတို့နမကာရဘုရားရှိခိုးဆိုတာရှိပါတယ်။တကကြီးများသိကြလိမ့်မယ်။အဲ့ဒီတည်းမှာပါတဲ့ဘုရားရှိခိုးဂါထာတစ်ပုဒ်ကိုကျေးဇူးတော်ရှင်မင်းကုန်းဆိုတော်ဘုရားကြီးအနက်မြန်မာပြန်ဆိုထားတယ်။အင်မတန်ကောင်းတဲ့အနက်ဒိဗ္ဗေတွေနဲ့ပြည့်စုံနေတယ်လို့ယူဆထားတယ်။အဲ့ဒါကိုအာယုံဆ
ปัญญาปริปาสุติยาวิหารดังกาลัง Adhavikama naradeva hita wanda wanda mi karunika megamananda jnanam Naranara tamodaranam Luyona babyama asungta dawa alono inyo yung bausi dakuri leyam Kumi sikaya lipsito muvavitado Tita dhamma gaun liya hubausa yobyam toto nyamya Loga dan li mounai wili meyui meyai jau sa dai gedo jang kai do sina lung li shiro muwa vita do. Yinya bari ba su di yang. Rahada mega wisa pinya da sao si mi yang pin. Wiha dan da gara na meda gata da da we. Dama yu na dea mangu dea mei mi pi kwe mebi we aji mau yang pi kwe mau di.
ตถาคตงายากิเลสญิเมหมองตุเกกูปิ้วคว้ยบ่าวถิ้นวาทนาเนตะกวาศีลโนมุภีทะโตนราเนระตะโมตะระนังอัฏฐาวิกามะนระเทวะหิตาวุฑะลุยะเนธัมมีนิพพานหุตงฑะจุยะเลนูเนอากูลันตุนันเนลุโตยั่วจุมันดาสีบวงกูจีตวะเลอองยั่วซ่องโนมุภาวิทะโต การุณีกาหริยะขอณะลุงดองผู้ทุบพอปะผู้อัจจินตุสิเลสุตองเปเลเจตองผู้ยะมีสุกะกูรอตะมังแกกวยเผยเจยะนุตรินพอปะจินตาโตสิงกะหลอกจีเหมียงตองกรุณาลีสิรอมุวาเวทะโตวาสิรอมุโตจอกเอกัมปะมานะลุตองบงตุรุตรินมีตุมะมะเสียนทีมะกองมุปุคคุลุลีปิตรอมุวาเวทะโต อนันตญาณังอิยุอิมะกะนังฉะวิมัสสะติกงสีด้วยจงลีอสงไดงามะสิยาตามหาปัญญีนะริอสิงลีญาณาจีสุกงเวทุรุภิญชีจูลောက်ลงปิสงนอมุวาเวทะโตโพธังทิสสาลียะเตยัมยะโกละปอตินาปะระมะเกตุปะตะตินเนติมิญปิตะพะยะสิงโกรอมยะจีโกเมยันเตยหอปุคคุเตยนะปุคคุขอสุปิญญะปะระมะมะมุ ยุคนั้นน่ะพระพิจารณาต้องพยายามที่ดอดุติโหนิวนามังกายวสีมโนชีวิตต้องลีดอระปนามาภิญตุกวายุจุลสมุกังสิกขุอุญญุปายิเมสวาพยาไม่ก็ไม่ก็เนเนลิสุมีแต่เตียก้องเซนลีมั่นมิเตล่ะมาได้ ชีโบเถติโบกะอะยีจีติเอ้อล่ะกูตะลุงยิ้มเปาะจ๋าอ๋อเบิกะนี่ซะเปาะมะเลยสรุปสิยัสวาพะยาปินซะปุพพะนิมิตะทุฏฐันสุปิ๊ดอู้ซินโนยะหันโตติกูฮ้อจ๋าถ่าเดทุฏฐันตะคู่สิบาเอ้อดิทุฏฐันเลยะอะจิ้นจุกกะนี่ปิ๊ดอะซะฉีปิ๊ดอเปาะจิ๋มเอ้อคาตะบะมัสวาพะยาหันโตติกูเม็งจ๋าชิตาดู ดาวรินทาณัฏฐีมาရှိတဲ့ณัฏฐีสุฏฐีကဏီရောက်လို့ရှိနမိတ်ကြီး၅မျိုးထင်ရှားစွာပြလာတယ်အဲ့ဒါဘာလေးလဲဆိုတော့အဲ့ဒီသေတော့မဲ့နဲ့ပန်ထားတဲ့နတ်ပန်းတွေဟာညှိုးနှမ်းသွားတယ်အဲ့ဒီနတ်ဝိထားတဲ့အဝိဒ္ဇာဟာညှိုးနှမ်းသွားတယ်အဲ့ဒီနတ်ရဲ့ဂျိုင်းကြားကနေပြီးတော့ချွေးတွေဟာယူစိကြလာ ไอ้นี่เนี่ยอย่างวาดิฮะหญูไม่ลาไอ้นี่น่ะฮะไอ้นี่เนี่ยปีมาเนี่ยราไม่เปาะတော့ဘူးအဲ့ဒါလို့ဆိုလို့ရှိရင်ဘေးကနှက်တွေဟာဒီနှက်ကတော့သုတိတိကြပြီးတော့ဘဝကူးတော့မှာပဲလို့သိတယ်ခါကျတော့တူတူနေခဲ့တာကိုထောက်ထားပြီးတော့ကျေးဇူးတရားရှိတာကိုထောက်ထားပြီးတော့သွားပြီးတော့ပြောကြတယ်စကားသုံးခုပြောတယ် ဦးဇင်းတို့တရားကိုလူရင်းကိုပဲတန့်ပြီးတော့သွားမယ်ဗျာနော်တရားယူမိုက်များအဲ့ဒီမှာစကားသုံးခုမလို့ပြောတယ်လဲဆိုတော့ဟိုချင်းတတ်တာသင်ဒီဘဝကဆုတည်လို့ရှိရင်ကောင်းသောဘဝကိုသွားပါလေလို့ပြောတယ်ဒါစကားတစ်ခွန်းအဲ့ဒီကောင်းတဲ့ဘဝကိုရောက်လို့ရှိရင်အကောင်းဆုံးသောရခြင်းလို့ခေါ်ရတဲ့ကောင်းသောလက်ကိုရအောင်ယူပါလေလို့မှားတယ်ဒါစကားတစ်ခွန်း အဲ့ဒီအကောင်းဆုံးသောလက်လို့ခေါ်တဲ့အကောင်းဆုံးသောရခြင်းကိုရပြီဆိုလို့ရှိရင်အဲ့ဒီအကောင်းဆုံးသောရခြင်းကိုမိမိတန်တန်မှာခိုင်မြဲအောင်အမြင့်တွယ်အောင်ချူစားပါလို့ဒါကစကားတစ်ခွန်းစကားဘယ်နှခွန်းမှားတယ်လဲ၃ခွန်းမှားတယ်အဲ့ဒီလိုမှားတယ်ဆိုတဲ့အကြောင်းကိုမြတ်စွာဘုရားကမိန့်ကြားတော့တရားနာပိဋကတ်တွေကယဟန်တော်တစ်ပါးကမြတ်စွာဘုရားကိုထပ်ပြီးတော့မေးတယ်ရှင်ဘုရား အဲ့ဒီနတ်တွေကချီးမွမ်းရတဲ့ကောင်းသောဘဝဆိုတာဘယ်လူဘဝမျိုးလဲဖေရနတ်တွေကချီးမွမ်းရတဲ့အကောင်းဆုံးသောရခြင်းဆိုတာဘယ်ရာကိုရခြင်းကိုဆိုလိုတာလဲဖေရအဲ့ဒီအကောင်းဆုံးသောရခြင်းကြီးကိုခိုင်မြဲအောင်ကြိုးစားရမယ်ဆိုတာကဘာကိုဆိုလိုတာလဲဖေရလို့ထပ်ပြီးတော့မေးတယ်မေးတော့မြတ်စွာဘုရားကချက်သားယဟန် ดาวรินทาณัฏฐีก็ตองชี้ม้วนပြီးတော့ပြောဆိုရတဲ့ကောင်းသောဘဝဆိုတာမင်းတို့ငါတို့ရထားတဲ့ဟောဒီလူဘဝကိုဆိုလိုတာ
Idai ina di ga chi moan biro biyo so yare bawa so ra, lu bawa go so lu ra pare, kuda gara mare ujinu ya tare bawa, no? Eri ma lu bawa go ya bi so lu si, a kong zong do ya jengu ya ong ju ba lu duri ya zaga ma biyo bula, yo, eri ma a kong zong do ya jeng so lu pare, ya zwa piya ye ji edui, ya zwa piya ho tare te ya ro do ye ji edui. ญาติสวาพญาเยเตียรတော်တွေကိုကျင့်သုံးလို့ပေါင်းမြောက်အောင်မြင်သွားကြတဲ့တန်ဃာတော်ရှင်မြတ်တို့ရဲ့အကြီးအသွေးဒီလိုဖရာတရားတန်ဃာရဲ့ဂုံတတ္တိအထူးကိုယုံကြည်တယ်စိတ်ထဲကအဲ့ဒါကိုဘာခေါ်မလဲတရားတရားဒီပိဋကတိတယ်နော်ဖရာတရားတန်ဃာယတနာမြတ်သုံးပါးတို့ရဲ့ဂုံကျေးဇူးကိုယုံကြည်တယ်ဆိုရင်တရားတရားအဲ့ဒီတရားတရားကိုရပြီဆိုလို့ရှိရင်အဲ့ဒါအကောင်းဆုံးသောရခြင်းကိုရတယ်လို့ဆိုရတယ်တ
ပါကြောင့်ဒီမဲ့ညာဘုံညာကိုရလို့သစ္စာ၄ပါးထိုးထွင်းသိမြင်တဲ့အသိဉာဏ်ကိုရတဲ့အခါမှာအဲ့ဒီတရားတရားဒီဘယ်လိုအကြောင်းညောင်းညောင်းမှတုံ့လှုပ်ခြင်းမရှိအောင်ခိုင်မြဲသွားတယ်ဆိုလိုတာကသစ္စာ၄ပါးတရားသိမြင်အရိယာဖြစ်အောင်ကြိုးစားရမယ်လို့ဆိုလိုတာဒါအကျဉ်းချုပ်ဦးဇင်းတန့်ပြီးတော့ပြောလိုက်တယ်နော်အဲ့ဒီတော့ဘေးသတ္တဥဇင်းတို့တွေနောက်ဆက်တွဲစဉ်းစားရမှာကဘာကြောင့်
Pita do uzen do de dwi cha bu ja le no lu bwa so da imidan ya ge de imidan dan bo shi de cha bu ja de mho la pima bi ga aku cha mi ga atasin atwa chin ta thi bwa ya pama ma ja me ngai ngai dung ga sa cha bu de mho la e pima bi ga aku cha mi ga atasin thong da da the di atasin thi bwa ya khat da de lu bwa ya bo so da khat de lo lu ji tu ma de pyo da cha bu de mho la e pi yin mya swa bya ho da da shi de de le ပင်လေသမုဒ္ဒရာထဲမှာမျက်စိကန်းနေတဲ့လက်ကြီးတကောင်ကလည်းသွားခြင်းရသွားနေတယ်တပေါက်သေးသောအပေါက်ရှိတဲ့ထဘိုးပြားကလည်းပဲပင်လေသမုဒ္ဒရာရေမျက်နှာပြင်ပေါ်မှာမျိုးခြင်းရမျိုးနေတယ်မျက်စိကန်းနေတဲ့လက်ကြီးရဲ့ခေါင်းဟာအဲ့ဒီအပေါက်တစ်ပေါက်ထဲရှိတဲ့ထဘိုးရဲ့အပေါက်ကိုဝင်ဆွတ်ဖို့ရဆိုတာလွယ်ကူပါမလားလို့မြတ်စွာဘုရားမေးတယ်မို့လားပိဿယေလွယ်ပါမလားမလွယ်ဘူး ဒါလေးကိုစဉ်းစားစစ်ချင်ခင်ဗျားတို့ကြုတ်တို့ရဲ့ဘဝရဲ့တန်ဖိုးဆိုတာဘာလဲဘာကြောင့်အဖို့တန်တယ်လို့ပြောရတာလဲဦးဇင်းတို့စဉ်းစားမိတာလေးကိုပြောမယ်ဗျာမြင့်မြတ်တာကိုယူနိုင်ခွင့်ရှိလို့မြင့်မြတ်တာကိုရွေးချယ်ခွင့်ရှိလို့လူဘဝကိုတန်ဖိုးရှိတယ်လို့နားလည်ထားနောက်တစ်ခါကြီးမိုက်မြလူဘဝကိုဘာကြောင့်တန်ဖိုးရှိတယ်လို့ပြောရတယ်လို့မေးရင်ပြောတတ်ပါစေမြင့်မြတ်တာကိုရွေးချယ်ခွင
ကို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 
ဒါကိုပဲတိခဏလိုက်မယ်ဆိုလို့ရှိရင်လေမြင့်မြတ်သောခန္တီတရားကိုယူလိုက်ရမရောက်ဘူးလားဆဲတဲ့အတန်ကြားတာကတော့အတူတူပဲနော်ဟိုမှာတယောက်ကတော့မကောင်းတာကိုယူလိုက်တယ်ဒေါသကိုယူလိုက်တယ်ဒီတယောက်ကတော့တိခဏတာကိုယူလိုက်တယ်ကိုယူတာကိုရကြတာပဲဟုတ်လားတခိုင်ဒီမိုင်းမြအဲ့လိုပဲလောကကတော့အာယုန်နေအမြင်နဲ့တွေ့နေတယ်အဲ့ဒီနေရာမှာမိမိတို့ကဘာကိုရခြင်းတယ်လဲကိုရခြင်းတာကိုယူပိုင်ခွင့်ရ
ဒီတိုင်းတို့ဘာတွေယူနေကြသလဲဒါစဉ်းစားရမယ်နော်တခါကြီးမိုက်မြမျက်စိနဲ့ကြားတိုင်းကြားတိုင်းနားနဲ့ကြားတိုင်းအဲမျက်စိနဲ့မြင်တိုင်းနားနဲ့ကြားတိုင်းအာယုန်တွေကိုတွေ့တိုင်းတွေ့တိုင်းတို့ဟာယုံညံ့တာတွေကိုယူနေသလား
ဒါမှမဟုတ်မြင့်မြတ်တာကိုပဲယူပြီးတော့ယူသလားလူဘဝဆိုတာယုံညံ့တာလဲယူခြင်းတပ္ပဆိုရင်ယူလို့ရတယ်နော်ဟုတ်လားတခါကြီးမိုင်းမြအေးဒါကြောင့်မကောင်းတာတွေကိုယူရယူသွားပြီးတော့မကောင်းတဲ့နေရာရောက်သွားတဲ့ပုံကိုယ်တွေလဲဒုနဲ့ဒီပဲမဟုတ်လားအေးကောင်းတာကိုမြင်လို့ယူခြင်းတပ္ပဆိုရင်လဲယူနိုင်권ရှိတယ်မဟုတ်လားတိရိစ္ဆာန်တွေမှာအဲ့ဒါလိုယူခြေ권ရှိသလားမရှိဘူးခင်ဗျားတို့ကြိုတို့
ဒီကကြီးမိုက်မြဒါရင်အာမရဘူးလောကကြီးကိုဘာကဲတင်ခြင်းနဲ့ဖျားဖြစ်အောင်လုပ်မယ်ဟဲ့ဆိုလို့ရှိရင်လည်းပဲဖျားဖြစ်ဒီအထီကြိုးစားနိုင်권မရှိဘူးလားရှိတယ်ပါရမီပြည့်ရင်ဖျားဖြစ်မှာပဲဆိုလိုတာကကိုမြင့်မြတ်ခြင်းနဲ့ဆိုရင်မြင့်မြတ်ခြင်းတလို့မြင့်မြတ်နိုင်권ရှိလို့လူဘဝကိုတန်ဖိုးရှိတယ်လို့ပြောတာအဲ့ဒါဦးဇင်းတို့စဉ်းစားမိတယ်လူဘဝဆိုတာအချိန်တိုင်းအလေအထက်လုပ
Kubaga babi yadale, kubaga adde bi yare, adde bawa adde bi yare. Ime dan jambu shi de adde ku bi yare. Tamini kongdua yare, tamini sa adde ha kongdua yare, bi le yare. Hola, kuyen ni tang ku edwe, bi le yare mola. Teye kongdua yare, teye sa adde ku balu le yare, bi le yare. Kubaga bi yare agado adde pe, jambu shi dong ku bi le yare ape. Kubaga bi yare agado bale su da ku senaya. เห็นได้ไงที่มาอีกเนี่ยผู้บังคับจะชั่วบารีเปลี่ยนยาเลยมะก้าวเนี่ยเบี้ยวดีมะก้าวเนี่ยอบิวดีมะก้าวเนี่ยอาจารย์สีดีโหลุ่มเลยส่วนผู้บังคับมะก้าวน่ะเปลี่ยนยาปีเลยยาดากะอัตเตเปลี่ยนยาดากะยุ่งเหยิงหมู่ส่วนปิดได้ยินนายนลาชุ่มนลาสินตาซะมาปีเลยยาดากะอัตเตเนี่ยบงว่ากูเคยะเคยะดีส่งท่าได้บงว่ากูปีเลยยาดาเนาะเอ้ยซาตออวยซาที่มาเย็ดดีโลยาอ๋อมะเนจูซายาได้ ไอ้ดิโลจูซาพี่တော့ခရခဲစီတိစောက်ထားတဲ့ဘဝဟိုပြေးလိုက်ရတယ်ခုဘက်ကပြန်ရတာကယုံညံ့တာကြီးပြန်ရတယ်ဆိုရင်သေချာပေါ့ရှုံးပြီဟုတ်လားဒီကမကြီးမြတ်အေးဒါပေမဲ့ပြေးလိုက်ရတာကတော့အသက်ဖေသို့တော့ခုဘက်ကပြန်ရတာကကောင်းသောအကျံကောင်းသောအပြုတ်ကောင်းသောအပြုတ်ဆိုပြီးတော့ကောင်းမြတ်တဲ့မြင့်မြတ်တာတွေကိုရမယ်ဆိုရင်တော့ပြေးလိုက်ရတာကအသက်ဆိုးပေမဲ့လို့ရတာကတိတ်ကောင်းနေတဲ့အတွက်
ဟုတ်လားဒကာကြီးမိုက်မြအဲ့တော့ဘာနဲ့ဘာနဲ့လဲနေရတယ်လဲဆိုရင်ကိုဘက်ကပေးလိုက်ရတာကတော့အသက်ပဲကိုဘက်ကရတာကတော့ယုံညံ့တာလဲဖြစ်ခြင်းဖြစ်မယ်မြင်မြတ်တာလဲဖြစ်ခြင်းဖြစ်မယ်ဒကာသမားတို့ဦးဇင်းတို့ရဲ့အည်သွေးပေါ်မူတည်တယ်နားလဲလားမသိဘူးဟင်ဒကာကြီးမိုက်မြအေးအမြဲတမ်းဘာလို့နေရလဲအလဲအထက်လုံနေရတယ်ဦးဇင်းတို့ထင်တယ်လူဘဝဟာပတ်စံနဲ့အင်မတန်တူတယ်လို့ထင် ကိုယ်တော်ကမှတော့နေတိုင်းလဲနေရတယ်ဒီပတ်စံလေးကင်ပြီးတော့ကိုလူကျင်တာနဲ့ပတ်စံနဲ့မလဲဘူးလားလဲနေရတယ်ဒီအလုပ်ကိုနေတိုင်းလုပ်နေရတယ်အဲ့ဒီမှာပတ်စံရဲ့တန်ဖိုးဆိုတာကိုလူကျင်တာနဲ့လဲလိုက်ရတဲ့အချိန်မှာအထွတ်ထိပ်ကိုရောက်တယ်ဒီတိုင်းထားရင်ပတ်စံကတန်ဖိုးရှိတယ်လို့လည်းပြောရခက်တယ်တန်ဖိုးမရှိဘူးလို့လည်းပြောရခက်တယ်ဒီငွေကြောင့်မို့လည်းပဲတချို့အသက်ခံရတယ်ဒီငွေကြော
ตะชู่ดิบัสสันเนี่ยแม้มุยสิวะတို့အရက်သေးတာတို့သုံးဆွဲလိုက်မယ်ဆိုရင်ဒီပัสสันကိုကောင်းတဲ့ပัสสันလို့ပြောနိုင်မလားမပြောနိုင်သိပြီးတော့ဘုဒ္ဓံသာကိုဝယ်ပြီးတော့သုံးဆောင်မယ်ဆိုရင်ကောင်းတဲ့ပัสสันလို့ဒါပြောလို့ရတယ်အဲ့တော့လူဘဝဆိုတာအဲ့ဒီငွေကြီးเนี่ยအင်မတန်တူတယ်လို့ထင်ဒါကဓမ္မတို့ဦးဇင်းတို့တွေဘာကိုရွေးပြီးတော့ယူမလဲငွေမရှိရင်တော့ကြိုက်တာကိုရွေးယူခွင့်ရှိသလားမရ
ဒီနေ့ဘုရားကိုရကျင်တယ်လဲဆိုတာကိုလဲထက်ခွင့်ရှိအဲ့ဒီနေ့မှာငွေနဲ့ဘဝနဲ့မတူတာငါဘာလဲဆိုတော့ငွေကဆုထားလို့ရအတုံးကြမှာသွားပြီးတော့ဝယ်မယ်ဆိုပြီးတော့ဆုထားလို့ရဘဝကဆုထားလို့မရဘူးနောက်တစ်ခါယူမိုင်းမြအဖို့တန်တာချင်းတူတယ်နော်တိုးတော့ဘဝကတော့ကွာဟိုဘယ်ချင်းကြမှာပြုံပြီးတော့သုံးလိုက်အောင်မယ်အခုတော့ဆုပြီးတော့ထည့်ထားလိုက်အောင်မယ်လို့ထည့်ထားလို့ရသလားမရဘူးအခုတခါနဲ
ဒီလိုဘဝတည်တင်းထားလို့မရဘူးဒါကြောင့်အမြဲတမ်းတတိရှိရတယ်တတိရှိမှဒီအချိန်လေးကုံသွားတယ်ကောင်းတာလေးပြန်ရတယ်ဒီချိန်လေးကုံသွားတယ်ကောင်းတာလေးပြန်ရတယ်ဒီလို
ပေးချင်းကြမှာဘယ်လိုလုပ်လိုက်မယ်လို့ဘဝကိုတင်းထားလို့မရဘူးဒါကြောင့်တက္ကမကြီးတယောက်ကဦးဇင်းကိုပြောတယ်ဘဝဆိုတာတဲ့ကတ္တရာလံရှောက်တယ်လို့မျိုးအရှိကြီးကြည့်ပြီးတော့မျောပြီးတော့ရှောက်ရတဲ့အနေအထားမျိုးမဟုတ်ဘူးတဲ့ဘဝဆိုတာဇလီဖားတော့မျိုးယထာလံကိုခင်းထားတဲ့ဇလီဖားတော့မျိုးကိုရှောက်တယ်လို့မျိုးတလံပြီးတလံတတိကြီးစွာရှောက်သွားရတဲ့အနေအထားမျိုးအင်မတန်ဖိုးတန်တယ်နော်တကယ်ကြီး
chi nai ba lu ni ya le bawa ko sa ri pi ni ya le bawa ti song pi ni ya le ai chi ma ko ga be lu a mu myo be lu a lu myo be lu kan myo ko yu lai ya de le ya lai de le be lu myo si myo ko si bu mi lai de le so da a yi ma ji bu la yi ji de ta chu ma kaung na ri ya twa de ta chu kaung na ri ya twa de ai ma lu bawa ye tan bo so da ai kaung na ko yu nai kwen shi chin di lu bawa ye tan bo ma le chu sa pi do byo lai ya da he da ga hi du ma yi mya ဟုတ်လားတလူဘဝကိုတန်ဖိုးရှိတယ်လို့ဘာကြောင့်ပြောရတာလဲဆိုရင်ပိဋကတ်တို့ဒါဥစဉ်တို့စဉ်းစားစရာအစကလေးကိုပေးလိုက်ပါတယ်နော်မြင့်မြတ်တာကိုရွေးချယ်ခွင့်ရှိလို့အခဏသုဒ္ဓမာမြတ်စွာဘုရားကဖြမဆရိယဝါတာယမြင့်မြတ်တာကိုကျင့်သုံးခွင့်ရှိလို့ကိုးကူးမြောက်အခွင့်အရေးပြည့်စုံနေတဲ့လူဘဝလို့ချီးကျူးပြီးတော့ဟောတာနောက်တခါကြီးမှအရင်များဒါကြောင့်နတ်တွေကတောင်ကောင်းနေလို့ချီးမွမ်းရတဲ့ဘဝ
bari, bahagu bian yada le su dago sinza biro, miem yadago ju biro, pumagu mishong ong, teni yapje mishong nya ong, miem de su dadi bende miushi de no, mishong yele miem de lu biore mola, nai yele miem de lu biore no, biem mishong nya mushu yele miem yade lu biore mola, ada lu miu miem ya ong, mishong mishi ong, nai ong ju saya me, hobi la. Edalau dan bushi de lu ma gu jang ta de kai dan a kong zong do ya jen so da a kong zong do let so da ba de le kuna dong a jang mien pyo bi da ta da de ya a kong zong do ya jen so da ba de le ta da de ya da ka da ma de u jin lo ni dai sha ni de no ba de sha pi lo ba de ya de le so da ko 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 si de de a ri ya la da de ma be be ya gu ya jin di a kong zong do ya jin le so da ဒီနေရာမှာမြတ်စွာဘုရားရဲ့ဉာဏ်တော်ကိုမှီပြီးတော့အဖြစ်မှန်ထုတ်တဲ့ရမယ်ဘုရားကတော့ပြောထားတယ်ယုံကြည်မှုကိုယကျင်းသည်အကောင်းဆုံးသောယကျင်းယကျင်းတကားထဲမှာအဲ့ဒါကိုယလဲရတာသည်အကောင်းဆုံးပဲတဲ့ယုံကြည်မှုဘာကိုယုံမှလဲမြတ်စွာဘုရားရဲ့အရည်သွေးကိုယုံတယ်ဘုရားမှာမြင့်မြတ်ဓာရီစင်ကြယ်ဓာရီပြည့်ရှိတယ်လူကျင်ဓာရီမမောဓာရီမရှိဘူးဟုတ်လား ဆိုရင်ဓာရီဝန်နေဓာရီပူဆွေးဓာရီမရှိဘူးဖရာအကုန်လုံးတည်တယ်တရားလုံးစုံကိုတည်တယ်အစရှိသဖြင့်ဖရာရဲ့အရည်သွေးကိုယုံရင်ပါခေါ်မယ်တဒ္ဒတရားအဲ့ဒီမှာမြတ်စွာဘုရားပြောထားတာကတော့တထာဂတဗဝေတိဒေတမဝိနေယိတတံပတိလဘတိတထာဂတဗဝေတိဒေဖရာရှင်ကိုတော်မြတ်ဟောကြားတော်မူသောဓမ္မဝိနေယိတရားသဖြင့်ဆုံးမရွေထားသောတရားတော်မျက်၌ ဖျားဟောထားတဲ့တရားဒေသနာတွေတနည်းအားဖြင့်ဖျားရဲ့စကားတော်တွေကိုပြောထားရင်ပြောတဲ့အတိုင်းစိတ်ထဲကယုံနေဆိုလို့ရှိရင်တရားတရားလို့မြတ်စွာဘုရားကိုယ်တော်တိုင်အဲ့ဒါဖွင့်ပြထားအဲ့ဒီသုတ္တမှာပဲနော်တထာဂတဗဝေတိဒေဓမ္မဝိနေယိတတံပတိလဘတိအဲ့ဒါဆိုလို့ရှိရင်အမျက်ဆုံးသောယာချင်းကိုရတယ်ဒီနေရာမှာဦးဇင်းတို့ဖွင့်ထပ်ပြီးတော့ဦးဇင်းတို့နည်းနည်းလေးပြောချင်တာကကိုယ့်ရဲ့အရည်သွေးကိုက
ကိုယ့်ရဲ့အတွင်းတန်တာမှာကိုကိုဆင်းရဲစေတတ်တဲ့အိမတန်ယုံညံ့တဲ့တတ္တိတွေထွက်လာနိုင်နေအကုသိုလ်တွေကိုပြောတာနော်အဲ့ဒီအကုသိုလ်တွေဟာကိုကိုဆင်းရဲအောင်လုပ်နိုင်နေလို့ယုံရမယ်နားလည်ထားရမယ်အဲ့ဒါဆိုရင်အဲ့ဒါကိုတားဖို့လို့နဲအောင်လုပ်ဖို့လို့နောက်တစ်ခါကြီးမိုင်းမြကိုယ့်ရဲ့အတွင်းတန်တာမှာပဲကိုကိုချမ်းသာအောင်အဆန္ဒရရအထက်တန်းကြအောင်အဆင့်မြင့်ပေးမယ်တတ္တိတွေဟာက
ကိုယ့်ရဲ့အတွင်းတဏ္ဍာမှာပဲရှိတယ်။ငါ့တဏ္ဍာမှာပဲငါ့ကိုဆိုးအောင်လုပ်နိုင်တဲ့အစွမ်းတွေရှိတယ်။ငါ့တဏ္ဍာမှာပဲငါ့ကိုကောင်းအောင်လုပ်နိုင်တဲ့အစွမ်းတွေရှိတယ်လို့
ကိုရှားတာကိုင်းအဲ့ဒီအမျက်ဆုံးသောယာကျင်းဆိုတာဗာလဲတရားတရားကိုရှားတာကိုင်းအဲ့ဒီအမျက်ဆုံးသောယာကျင်းကိုရှားပါပြီဆိုတော့တတိယဘာလို့ရမှာလဲခိုင်မြဲအောင်ကြိုးစားရမယ်တဲ့မူလဇာတံအမြစ်တွေအောင်ကြိုးစားရမယ်တန်လာခိုင်မြဲအောင်ကြိုးစားရမယ်တုပ္ပတိတိတာကောင်းစွာတည်တတ်အောင်ကြိုးစားရမယ်ဆုလိုတာကဗာလဲသစ္စာ၄ပါးကိုမဲ့ညံဖူးညံဖြင့်ထိုးထွင်းပြီးတော့မဲ့ညံဖြင့်ဖိုးထွင်းထို
ဒီဆိုတော့ကိုယ့်ရဲ့တရားတရားဟာခိုင်မြဲတယ်လို့ပြောလို့ရမလားမရဘူးเนาะတရားတရားဟာမခိုင်မြဲဘူးတုံလုံးစရာအကြောင်းတစ်စုံတရားတွေ့လာရင်တုံလုံးမှာအဲ့တော့ဒီနေရာမှာမြတ်စွာဘုရားကခိုင်မြဲအောင်ကြိုးစားပါဆိုတာကတိအောင်ကြိုးစားပါလို့ပြောတာပြည်တယ်ဘာလဲတော့တိအောင်ကြိုးစားရတိအောင်ကြိုးစားဆိုတာကအစဉ်အမျိုးမျိုးရှိ ကိုယ့်ရဲ့အကြောင်းကိုကိုနားလဲအောင်နော်မဉ္ဇဉ်ဘုံညာစိုက်တည်အထိနားလဲအောင်သစ္စာလေးပါးထိုးထွင်းသိတည်အထိနားလဲအောင်ကြိုးစားရဆိုကြပါစို့သောတာပန်ပုဂ္ဂိုလ်တွေဟာသူတို့အကြောင်းကိုသူတို့တကယ်တိတိကျကျသိသွားလားဘုရားဘုံဝတိဒုက္ခဒုက္ခဆိုလို့ဘာမှမရောဘူးလို့ဆင်းရဲခြင်းတရားကိုသူတို့တကယ်သိသွားတယ်ဒကာသမားတို့ဦးဇင်းတို့တွေဟာကိုယ့်ဘဝကိုယ့်ခန္ဓာကိုဆင်းရဲတဲ့အဆုအဝေးကြီးတတ်တတ
ဘဝကိုဆင်းရဲတယ်လို့မသိလို့ဘဝကိုလက်မမောတယ်ဘဝမှာအမှုတင်ထားတဲ့ဒီကာမကိုလည်းမမောတယ်ကာမကိုမမောတော့ဘဝကိုမမောတာတွေလည်းပါလာတယ်အဲ့ဒီမှာဘဝတဲမှာအမြဲတမ်းနေနေရတယ်ဘဝကိုလွတ်ချမပြစ်နိုင်ဘူးဘဝကိုမကောင်းဘူးလို့မသိတဲ့အတွက်ကြောင့်ဘဝကိုဆုတ်ထားတယ်ဘဝကိုတွဲထားတယ်ဘဝကိုကတ်ထားတယ်အဲ့ဒီအချိန်မှာဘဝထိုးတဲ့ဒုက္ခကြီးဟာကိုယ်နဲ့တသားတည်းဖြစ်နေတယ်
ကိုရှိတယ်နော်ဒုက္ခကိုလွတ်ချလိုက်ခြင်းသည်ဆိုတာဗာလဲသမုဒိယသစ္စာကိုပယ်တယ်ပြောတာအဲ့ဒီမှာနိရောဓသစ္စာဆိုက်တယ်ဆိုတာအဲ့ဒါပဲဟုတ်လားအဲ့တော့သစ္စာ၄ပါးဒီဗာလဲလို့မေးရင်မိမိဘဝရဲ့အကြောင်းကိုအမှန်အတိုင်းတိတိကျကျနားလည်သွားတာသိသွားတာဒါကြောင့်ဝိပဿနာတရားကြိုးစားအထုတ်တယ်ဆိုတဲ့ပုဂ္ဂိုလ်တွေဟာကိုယ်ဘဝကိုယ်အကြောင်းကိုသိအောင်တတိထားပြီးတော့စိတ်၄ဖြစ်တိ
ဒီတော့ဘာဖြစ်တော့မဆိုတော့ဘာမှကောင်းတာမရှိဘူးလို့တကယ်နားလေသွားတယ်တဲ့ဟုတ်လားတခါကြီးမိုင်းမြဲအဲ့ဒီလိုမကောင်းဘူးလို့သူတို့တကယ်နားလေသွားရင်မကောင်းတာကြီးကိုရှားကျင်တယ်ဆိုတာမရှိတော့မရှားခြင်းဘူးဆိုခြင်းဒီဗုဒ္ဓဗုဒ္ဓဘာသာရဲ့အဓိကပန်းတိုင်နောက်တခါကြီးမိုင်းမြဲရှားခြင်းလို့ဖြစ်ခြင်းလို့လိုခြင်းလို့ဆင်းရဲနေကြတာတူတူကိုကိုလေးဆင်းရဲတာတွေဖြစ်ပြီးဆိုလို့ရှိရင်
ပစ္စည်းဥစ္စာဘာမှမရှိဘူးခန္ဓာကိုယ်ကလည်းပဲနူနာယောဂတခုလုံးဆွဲကပ်နေတယ်အဲ့ဒါသူ့နိဗ္ဗာန်နေရတော့ဆိုတော့သူများရဲ့အိမ်စက်ကလေးမှာသူများရဲ့ဒီအုံနိုင်ရလေးမှာမိပြီးတော့နေရတယ်ညတိုင်းရောက်လို့ရှိရင်ဆေးလည်းမကုနိုင်တဲ့အတွက်ကြောင့်သူ့ရဲ့နူနာတွေယောဂတွေကထကြွလာတော့အမြဲတမ်းအော်ဟစ်ညင်းညူနေရတယ်ဒါကြောင့်ညတိုင်းမှာသူနဲ့နီးတဲ့အိမ်တွေဟာအိတ်ကောင်းခြင်းမအိတ
ဒီကိစ္စမှာပြည့်တဲ့အစွန်ကနေတိုင်းပြီးတော့မြတ်စွာဘုရားရဲ့တရားကိုနားဆိုက်ပြီးတော့သူထောင်ကြည့်နော်အဲ့ဒီမှာသူပါဖြစ်တော့ဆိုတော့တူတူပြောကြစို့ကိုယ့်ရဲ့အကြောင်းကိုကိုကောင်းကောင်းသိသွားတယ်ယခုနာကလို့တစ္ဆာ၄ပါးကိုသူသိသွားတယ်တရားတန်ကိုကြားမယ်ပရာတော်ခေါ်တာယောနိတော်မနေတိကာရ၄လုံးသွင်းလဲမှန်မယ်စာဆိုရင်တမာဒိဋ္ဌိဖြစ်တယ်အဲ့ဒီတမာဒိဋ္ဌိဒီကြီးထွားသွားလို့ရှိရင
ตะซงตะคู่หม่อเล่นนี่แหละดีลูกดีก็ตะคู่ๆยาจินเนี่ยปิสิมาหมูพูเนาะดีลูกสิก็อะเยเป้หมูโกยาจินเนี่ยมิตรตาโกยาจินเนี่ยบาเป้ยาจินยาจินชูตาได้สกาลีโกยาจินเนี่ยชูซัวอะซงเอตะลูกลียาจินเนี่ยโซยินตองมาดีลูกชื่อมากูดิเยเย็นหมูอี้ไม่ใช่หูจ้องเนี่ยแหละบ้าจ้องจ้องเนี่ยแหละเลยรู้ไม่เห็นตะซงตะคู่โกหม่อเล่นนี่ลูกจ้องเนี่ยหุล่ะดะไกจูมายเหมียดิสกาลีโกไอ้หยอกเนี่ยติติชาๆซึนซา အဲ့တော့သုံးပါဗုဒ္ဓကအတိရှိသွားတဲ့အခါကျတော့နေရဲနေရာမှာလဲနေရဲတယ်တရားလိုလူကိုတောင်းမှာတရားလိုနတ်ကိုတောင်းမှာပါလဲတရားမိုက်လို့ပြောရဲတယ်တိခါရှိရှိနေရဲတယ်ခိုင်သေးတဲ့အခါကျတော့ဘယ်လိုလဲတဲ့သုံးပါဗုဒ္ဓကသေရဲတယ်တရားယူမိုက်မြားဟုတ်လားအဲ့ဒီကိစ္စအဲ့ဒီတတ္တိကလွယ်တဲ့ကိစ္စလွယ်တဲ့တတ္တိမဟုတ်ဘူးနော်တရားယူမိုက်မြား အဲ့ဒီမှာသုံးပါဗုဒ္ဓကယွတ်သေးတယ်ဂါထာလေးတစ်ပုဒ်ဂါထာလေးနှစ်ပုဒ်ယွတ်သေးတယ်အဲ့ဒါလေးကိုဦးဇင်းနေနဲ့ပြုတ်ပြသူရဲ့အစွမ်းတွေကိုသူပြောပြတာအနည်းအဓိပ္ပာယ်လဲအင်မတန်ကောင်းပါတယ်တဒါဒနံသီလဒနံဟိရိဩဒ္ဓပိယန္တနံသုဒ္ဓဒနံစာစာဝောစာပညာဝေတ္တမန္တနံယသဣတိဒနာအဋ္ဌိအဋ္ဌိယဗုဒ္ဓတလဝါအတလိဓောတိတာဟုအာမောကံတတ္တဇီဝိတံ တဒ္ဒဒနံယုံကြည်မှုဆိုတဲ့တရားတရားဒီဟူသောဥစ္စာ၎င်းသီလဒနံကိုယ်နဲ့နှုတ်ကိုဆောင်စည်းခြင်းဆိုတဲ့သီလဥစ္စာယတနာဒီ၎င်းဟိရိဩဒ္ဓပိယံဒနံမကောင်းတာလိုရမှာမကောင်းတာပြောရမှာမကောင်းတာကြံရမှာကိုရှက်ခြင်းကြောက်ခြင်းဆိုတဲ့ဟိရိဩဒ္ဓပယတနာဥစ္စာ၎င်းလေးမျိုးရှိသွားပြီတတိလေးနဲ့နားထောင်နော်တရားကတော့မြန်မြန်သွားမှာပဲနော်မိအောင်လိုက်ဟဟလာတကယ်ယူမိုက်မြတ်တဒ္ဒဒနံယုံကြည်
Hiri udabi yadana magaunda luya ma bioya ma gu shia chim jau chim sura hiri udaba yadana usalagong. Sago sa pigan sunje ludan yin sura dana saga yadana di lagong. Dudang miaswa pia hoja dong buato dia di tanah dodugu aja amien bahu dudang miaje sura dudang yadana lagong. Dadama kuna kumiau do binya. ယုတ်တရားနဲ့တရားခန္ဓာ၅ပါးတို့သည်အမြဲမရှိဆင်းရဲဤအနှစ်သာရမရှိလို့လက္ခဏာရေသုံးပါးကိုထိုးထွင်းသိမြင်တဲ့ပညာယတနာ၎င်းဘယ်နှပါလဲခုနှစ်ပါအေဒီဤယတနာတို့သည်လောကီလောကနိုင်အဋ္ဌိတန်ဤရှိကြပေကုန်၏အဲ့ဒါလို့သူတော်ကောင်းတွေမြင်နိုးတဲ့တန်ဖိုးထားတဲ့ယတနာခုနှစ်ပါးလောကမှာရှိတယ်တဲ့လူတွေတန်ဖိုးထားတဲ့ယတနာတွေကတော့အမျိုးမျိုးပေါ့ဗျာအခုပြောနေတာကပဇူတွေတန်ဖိုးထားတဲ့ယ
ตะคุสิยะอันใดๆเบ่ก็อเจไม่เปล่าတော့ဘူးဒီเบ่ตาอุ่นหนาวชื่อเดอารมณ์ติเบ่ลูกอุเซนยุ่งจีเดเนาะเนาะตะดาเตยะเยตีละเยหีริเยอุตตปะเยตุตตะเยเอสากะเยตุตตะเยปัญญาเยเอริโลตูรองนี่เมญนูเดยตนะ 9 ปาเอริยาวะเมม้ามูลีဖြစ်စေบุรีตันตะวายောက်จ้ามูลีဖြစ်စေยัตตาจินปุคคุเยตันตะมา ဤဒေသနာထိုးသူတော်ကောင်းနေမြတ်နိုးတဲ့ယတနာ9ပါးရှိတယ်ဆိုလို့ရှိရင်တဲ့အာဒလိဒေါတိတံအာဟုအာမောကံတတ္တဇီဝိတံတန်ထိုးကဲ့သို့သူတော်ကောင်းနေမြတ်နိုးတဲ့ယတနာ9ပါးရှိကြတဲ့ပုဂ္ဂိုလ်တို့ကိုအာဒလိဒေါတိမစင်ရဲသောပုဂ္ဂိုလ်မနွမ်းပါသောပုဂ္ဂိုလ်မမွဲတည်သောပုဂ္ဂိုလ်ဝါလူချမ်းသာဟုရွေ့အာဟုသူတော်ကောင်းတို့သည်ဆိုကြကုန်မြည် အဲ့ဒီယတနာ9ပါးရှိတဲ့လူကိုယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်အာဒလိဒ္ဓမစင်ရဲသောသူမနွမ်းပါသောသူတဏှာဖြင့်ချမ်းသာကြွယ်ဝသူဆိုတဲ့ဂုံတူးကိုဘယ်သူပေးတယ်လဲမြတ်စွာဘုရားအစရှိတဲ့သူတော်ကောင်းကြီးတွေကပြောတယ်တဲ့ဟုတ်လားတခိုင်ဒီမိုက်မြတ်အဲ့တော့လောကမှာတကယ်ချမ်းသာတယ်ဆိုတဲ့လူဟာဘယ်လိုလူလဲလို့ဒီမှာဒေသနာတော်နဲ့ညှိကြည့်မယ်ဆိုရင်အဖြေပေါ်မလားဘ
ဟုတ်လားတရားကြီးမိုင်းမြတ်ယတနာခုနှစ်ပါးလုံးကိုပြည့်စုံအောင်ဒီပြင်းနီးနဲ့ချူစားလို့မရဘူးဟုတ်လားမြတ်စွာဘုရားကတော့ဒီမှာဘယ်လိုလူသားနဲ့ချမ်းသာတယ်လို့ပြောထားတယ်လဲသူတော်ကောင်းနေမြင့်နိုးတဲ့ယတနာတွေပြည့်စုံတယ်ဆိုရင်ချမ်းသာမယ်တဲ့အဲ့ဒါသောတာပတ္တိမဉ္ဇဉ်ဆိုတဲ့အတိကိုရမယ်ဆိုရင်ဒီယတနာခုနှစ်ပါးလုံးကိုပြည့်စုံသွားတယ်နောက်တရားကြီးမိုင်းမြတ်
ညစွာဖရာရဲ့တရားတော်နဲ့ညီလိုက်နာကျင့်သုံးတဲ့နီးနဲ့သာလေဒီယတနာခုနှစ်ပါးပြည့်စုံအောင်ကြိုးစားလို့ရတယ်မဟုတ်လားအေးအဲ့ဒီမှာသူကသုံးပါဗုဒ္ဓကငါသည်မဆင်းရဲဘူးလို့ပြောလိုက်တာအမြင်အဖြစ်တော့ဆင်းရဲတယ်အတွင်းသဏ္ဍာန်မှာချမ်းသာကြောင့်တရားတွေပြည့်နေတဲ့အတွက်ကြောင့်ငါသည်လူချမ်းသာတက်ရောက်သူပြောနိုင်တယ်ဒါကမှမဟုတ်ဦးဇင်းတို့တွေငါသည်လူချမ်းသာတက်ရောက်လို့ခံစားနိုင်တဲ
ชีวุลวยดล่ะลวยบาบูกูปูรีเนี่ยกูกูลวยเช่นเนี่ยกูชงนี่ดารีเป็นยานี่เดี๋ยวหมดละเห็นเด็กอายุไม่เมียเออะไรมาเล่าเถอะดูเสพโยธาดารีกับบาลีเลยอาดเลยโดดีดาวอาโมกันตัดตาจีวีดังตัดตาดูบุกุยจีวีดังเดชินิวอาโมกันอชีนิจูเมมุกุยเดชินิหุยอาหูโซจากุมีเอริบุกุยเดชินิงกูหลักฮะเดชินิมหูผู้ แต่เนี่ยพี่อดีตเป็นสีดงอดีตเป็นเชียงลู่สุจริตคุณอาจารย์ว่าอุจินุยะสกาลีเนี่ยพี่ยังบิดอสหจีเนาะเชียงนัยเชียงนัยบอกว่ากูสุริยจีเนียร์เลยอดีตเชียงนัยสุราดีกิสาเป็นเนาะเด็กอายุไม่เมียโอ้จังงาจังงาดีเรามาเป็นเนี่ยบ้านเนี่ยอุบมาบิดเลยสุรุษีโอ้เลบินีเดเลยเล่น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 ตัวเลยสุรเนียร์มาเอริเลบินเนี่ยมีจีเนี่ยที่เดียสุรากันเล่นเล่นลงเราไปที่ละเขาล่ะเด็กอายุไม่เมียแต่เล่นเล่นตัวเลยสุรเดบินลงตะขาเรที่ละ มาหูผู้ผมว่าสุดาเอรีนี่แดงตัวนี่ละลุงเอรีเล็บไม่มีบุญยังกาเบงกูจีไรผู้ฮัลโหลกาเบงเนี่ยเอรีอยากกงลุงมีจีเนี่ยตะขาเรที่ตัวละละมาหูผู้เนเนลี่ที่นี่ละเนาะที่เดียนี่อะไรกันผมว่าสุดาเอ็ดรู้ไปคู่พี่สาวบ้านพี่สาวบ้านสูบีดอกงงงงงบีดอกที่รูเล่ตัวนี่ละเอร่ากูจะดีเนี่ยมีพันบีดอกเนี่ยไม่เท่าไหนมือส่วนเอรีกงตัวอะไรอะมีแรงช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 งตัวละไปน่าเลยเนาะ ถ้าจะเจรนาคนบางกูชาพูยินเนี่ยเจรนาคนบางกูปีจงจูใจเนี่ยปีจงปีดอกเดชเชมเอสุยินดอกอดีเบชีเดอเจรนาคนบางมาปีจงเมเนเดชเชมเอสุยินดอกอดีเบมชีบูลุบโยละที่เราเจนุกัตุบาบูดากูโหไม่รู้ลุงโยมาเลยสุรไม่ชีบีเมลุอดีชีเดอข้าจารอดูกูเสียเดลุบโยลุไม่ใช่เวเนอาจารย์เจ้าอันนี้ท้ากูต้องชอบตัวเลย เขาล่ะเด็กมาอีเมียไม่ใช่ไปไม่รู้ดีสิเด็กข้าจารอดูดีอาจารย์เสียดูด่าเดียวพี่ตัวเลยเขาล่ะถ้าจะชีบูเด็ดดีบูกะยี่จีสุดละถ้าลีกูเจนูกะเบียวเจนเอาชีบีไม่รู้ดีไม่ใช่หรอกเด็กข้ายาวบุ๋มเลยเนี่ยเบียวอุ้มกูเจนูดาวิธีมีอยู่มั้งกระดิลิเซ่เด็กสีดากระดกระดิลิเซ่ต้องสีกระดิจีดูสีเด็กตุยันนั่นเมกะอานันดาลูกคอเลยเอริกระดิจีกะตุกะพาเลสุด โลกามาชีบุชีบุชีมาลุยาเวนะชีมาอาจารย์กูรู้มั้งไหนนะที่ยุคจังหวะนั้นก็ตู้เขาเนี่ยมาช่วยนี่ถ้าอย่างตัวอ่อนวาระเบี้ยเนี่ยเอ็นสันนันนั่งขยันเด็ดเดว่าอุบาสิกาเนี่ยซะอาเซียงพอบาบิโอทะเลสุดแล้วมีเส้นยาวกุลิมยาหาตัวบ้านมียาเองกงตัวลาเบี้ยเนี่ยเนาะบุกมาหัวกงลีดีฮะเนี่ยช้ากงลีดีฮะเนเนจินลีสุดาเนี่ยต้องบูจีดีพิลาลาเบี้ยเนี่ยเนาะไอ้ที่มาตัวก็บาสับยงลงตัว พี่เอาองค์นี้ดิฮะเนเนลี่สุดาเนี่ยพี่เอาองค์นี้จีจีพี่ตัวตาเบี้ยเดี๋ยวถ้าเจ้าเนเนลี่มาอัลฮัดดะอากูมขันเนี่ยบรรจุกูมาเล่นมาเบี้ยเนี่ยเบี้ยอะไรยังกูน่าเบี้ยแล้วก็มาเบี้ยจีมาอันนี้ไม่ใช่บุชีจีมาอันนี้ใช่เดี๋ยวดูการอัดลูกยังจีด่ะถ้าเจ้าบรรจุกูมาพามาเบี้ยไหนตู้กูดูชีจีนี่เนี่ยเป็นมีเดนมุ่งมันบีดอเนี่ยเด้เนาะเพราะว่าอัลลูเนี่ยตัวด่ะเนาะเด็กอายุไม่เมียอันนี้ลูเนี่ยตัวยังเนี่
ตาชินชินเลยบ่ว่าอิมิตันชินเนี่ยหลูတွေကအမြင်မရှင်းလို့ခက်နေတာเนาะဘဝအิมิตันရှင်းပါတယ်ဘလောက်ပဲရှားထားရှားတာဘလောက်ပဲကြိုးစားခဲ့ကြိုးစားခဲ့ကုသေးသွားရင်အကုန်လုံးထားခဲ့ရတယ်ဒါလူတိုင်းသိတယ်เนาะဒါပေမဲ့အဲ့ဒီရှင်းရှင်းလင်းလင်းဖြစ်နေတဲ့ကိစ္စကိုပဲရှုပ်ရှုပ်ထွေးထွေးစိတ်တွေနဲ့ကြည့်တဲ့အခါကျတော့မမြင်ဘူးဖြစ်နေတယ်တင်းနဲ့နဲ့ပေါင်းရင်သုံးဖြစ်တယ်အิมิต
ถ้าจังไม่ได้แก่อายุจูตาได้ติชูตาด้วยก็มีด้วยก็โอ้ชุบชิดดีก็ขับไปแล้วตุลุบัวลีตุลุลีเฉยเลยมาอบูลีเฉยเดียวเนี่ยเป็นเฉยกงไปแล้วเนื้อตัวจ้าเอริลุลีตัวมันละตัวมาละตัวมาเลยตีเนี่ยเนี่ยบ้านเราตรงสุดาเราตรงตุลุไม่ตีผู้ตุลังไงช่วงเช้าไปแล้วเบียวแล้วตุลุเดชเชียงลุเบียวแล้วอีน่าเลยยังไม่โน้ตได้ไงที่ไม่เนี่ย
ပေါ်ဟာတိဆုံးသွားလို့ရှိရင်ပိုင်ဆိုင်နေဆိုတာဘာမှမရှိဘူးအဲ့ဒါကိုနာနာစဉ်းစားလို့ရှိရင်အင်မတန်မြင့်မြတ်တဲ့စိတ်ဓာတ်တွေထွက်လာနိုင်တယ်တဘာဝကြတဲ့စိတ်ဓာတ်တွေထွက်လာနိုင်တယ်နော်ခုအာနန္ဒာတတိကြီးဟာအဲ့ဒါလိုမြင့်မြတ်တဲ့စိတ်ဓာတ်တွေထွက်သလားမထွက်ဘူးရှိဖို့ရှိဖို့ရှိဖို့ဒါပဲတူကဒါကတော့ဘာမှမဆမ်းဘူးနော်ငငယ်လေးတွေကစာမိဘတွေကအဲ့ဒါလိုသင်ပေး
ตีนฉันตาเมลุอะเต็งกูเปียงยะเมสิอ่องเลยไปไถตะหลอกจูซายะเมเนาะดากะตอคันธาวนชื่อนี่เดตู้ตอลูอัดเดกั่วละกะบาเลตีโบตีโหหุล่ะดะกะอยู่ไม่มะเอ้ไม่ตีเห็นบาเลชินเยเมตีเห็นเนาะฉันตาเมไม่ตีเห็นขะเมตีเห็นลวยเมเอ้อล่ะดิอานันนาตะทิจิตีตั๋วบิตีตั๋วโนเบยอกดงซอโดนซันนายวาจีโกชอกเต အဲ့ဒီမှာသူပရိသေတွေနေတဲ့နေ့ကစပြီးတော့အဲ့ဒီဒုံဆန္ဒရွာကြီးတောင်းစားတဲ့ရွာကြီးတယောက်မှအလုအကင်မဖြောင်းတန်းဘူးတဲ့တောင်းလို့ကိုအဆင်မပြေဘူးလို့ဖြစ်တယ်နော်အဲ့ဒါနဲ့တခါတည်းသူရွာထဲမှာလူယုတ်မှရှိတယ်ကွာလောတကတိတ်တလို့ပါပဲအင်ကြီးတထောင်ရှိတာကို900ဒီခွဲလိုက်တယ်သူပါတဲ့ဘက်ကအဆင်မပြေဘူးနှစ်ရာ90ဒီခွဲလိုက်တယ်သူပါတဲ့ဘက်ကအဆင်မပြေဘူးနောက်ဆုံးသူတို့အိမ်တိ
Era mui la bi suro mi lu nga mi lu ni yama mi shibu na kong nga na kong ni yama mi shibu mi bo bi lu li lu a jau suri ri pe da yi shi jin gu uza bi ge do lo ma do da di ga te ji ge ma gu ho la shi bo so yin lo ma di ga te ji la me lo ma lo a che di te mi ya la yin a sin ma bi mu di mi ya de a twe chang do da di le te ji la do da ji de so da lo ma ji lo do da ji da no ho a phin le sei dai ma ja ho a phin le a lo ma bi a ri ma do da di te phit de Alu meja busur, alu surah sini lu meja busur apa sih? Ho lah dek mai mian. Adi lo lama tak jige lo doa le jima bo doa jibi surah juga suwi bo. Ada mai ega lo kudui kudan surah mida mbiyan hai mu. Tugu dekade le suwi biro tangyan. Tu barai ne sur tang lu mian. Ada ne tugu teni ya matang biro. Nene li madap ji juali jauh no muiyan. Ada tugu asine ye ye tuka kambiro muiyan. Eri lo ne tu tuan nai lanai mi sura ma ega ngata sik te ma jura mengu a mega chibare tu to mene a duni a me dong ngati yali me eri lo kaba mi lang ta kong chan ne ma dan nai mu su bido tu ku o weli te ku be bido ho e ngati bido je yore su bido tong kai ne bido ma ega bi bi eri ma tu diau te chan jit si jengu uza be ge da no ne ga yu ma yu mia eri ne tu miu le shau shau tuan yin ne tu te chan nung a pan ge de e nyi chan nyi Dekamu legu si de lupio de, ada jiwu mieno tu zade teranya jale, tanga engji de, ida ibare de, tanga engji de, houde la, mahou de bu jemu anga de houde, aku houde de la, dajau ngasu la de kem si bu no, de kai du mai mia, hou la, eri ma du wa du engji su de ahmane, de kare wen doa da, de kaza wene ga le ne do, dekamu domo gu du jo doa de, nau saun dekamu ye, ode dain be ma, ipman yan li de ma. Tu da mula diri ye, da demi diri kesana ni. Tu ye mili diri pon, no? Enak u mieno, hukili diri kat tu u mieno, bilu bilu tu biro, o biro, jauh lam biro, diri diri barang me dua dalu sole. Enak ni asal ni jauh lam biro, cina bega, ada jauh dalu le, mesti bu su biro. Di kiri u jai hne biro, diri me mio aw jai hne biro. Tekarai cina kau ni diri diri su biro, mio ye amai bung bung dua biro cinta, mesti bu biar. Eri ma mia suma pia ne si ana na kuro mia sungan chua la do tigli gu mia no ana na na me jinga duni de no de ga yu ma mia eri ma ana na de teji be da eri ma eri gali li gu eri lu bio do di lu bio de zaga gu mula di di ga cha ne cha do toa koji lu mia suma pia ga le kai no mula di di ga yau la da me e pi lu bio de eri ma mula di di ga mia suma pia bio de zaga gu lu ma ma shiu da tu gu tei ka cha la lu tu ga eri lu yu sa Eri ma mia zua pia ga, me me jau mu su lo shi, me ngu ma bio be ne, mi au ta ga de shui u nga lo shi de, eda me ti de la, mi au ta ga de lo be ti de, be na mi au ta ga de lo, chino mi au me ti, eda lo to me tu go me chi, eda ne eri gale go me chi do, eri gale ga a kong bio de, eri ne ya doa du de shui u nga lo shi, eri cha ma jau ne, di do mia zua pia ga, eri ne ya ma jau la de be da go de ya ho de de, bo da ma di da na ma di i di ba lo wi hen ya di. Adabi adano nadi kudo bodo kudo denam
ဒီကထားလေးသိကောင်းတယ်နော်ဒီကိစ္စမိုက်မြဘုဒ္ဓမတိတဏမတိဣတိပါလောဝိဉ္ဇတိအဒါပိအဒနောနတိကုတ္တဗုဒ္ဓကုတ္တဒဏံအဒါမေငါအဗုဒ္ဓသာသမိတို့သည်အဋ္ဌိတန်၏ရှိကုန်၏တဏပစ္စည်းဥစ္စာတို့သည်အဋ္ဌိတန်၏ရှိကုန်၏ဣတိဤသို့ပါလောမတိသောပုဂ္ဂိုလ်သည်ဝိဟိဉ္ဇတိတွေးပြီးတော့ပင်မနေတယ်ငါမှာသာသမိရှိတယ်ပစ္စည်းရှိတယ်ဆိုပြီးတော့ပင်မနေတယ်စကားကကွက်ကြော်လေးပြောထားတာမ
Tanaya aku boya lunga nati mesi babi. Kudi bene kua dua mesi bu deka. Ada lu dong biore no deka idung mai mia. Ku aku ya sura di kana aku yidong ma biasi dua au ma sura. Kudi bene kue aku ya apsene no mesi bu. Tadu do kong deyang kute nai mesu no tudu kong deyang kado aku ya bano deka idung mai mia. Tudu kong deyang ma pare tete do kudi kudo aku ya apsene ma mala. မဖြစ်နိုင်ဘူးသူကပဲအမျိုးမျိုးယောဂရင်းနဲ့နှိပ်စက်ပြီးတော့သူကပဲခွဲခွာတော့မယ်လို့တော့ဒါကဓမ္မတို့ဥစဉ်တို့ရဲ့စိတ်ကမပင်ပန်းမိဘူးလားပင်ပန်းတယ်နော်ကိုဒီပင်လင်ကိုရဲ့အာကိုရအနေနဲ့မရှိပါဘူးတဲ့ဘယ်မှာသာနေသာသမီးဒီကိုရဲ့အာကိုရပစ္စည်းဥစ္စာဒီကိုရဲ့အာကိုရဖြစ်နိုင်မလဲတဲ့ဆိုလိုတာကအတိညာငါလွဲလို့ကိုတို့အာကိုရမရှိဘူးလို့ပြောတာအဲ့ဒီဒေသနာတော်ရဲ့အဆုံး
ဒီလိုတွေစဉ်းစားရမှာကလောကမှာရှိတာနဲ့တိတာဒီဘယ်យ៉ាងကပူပြီးတော့တန်ဖို့ရှိတယ်လဲဆိုတာလေးကိုပဲကွဲကွဲပြားပြားသဘောပေါက်စေချင်တာနော်ဟုတ်ရဲ့လားအဲ့တော့ရှိတယ်ရှိတယ်ဆိုတဲ့ကိစ္စကမရှိမဖြစ်လို့ရှားနေရတဲ့အပိုင်းကိုသဘောပေါက်ထားဖို့လိုတယ်နော်အဲ့ဒီလိုသဘောမပေါက်ရင်ရှိခြင်းကိုပဲတိတ်ပြီးတော့ဦးစားပေးပြီးတော့ခေါင်းထဲမှာနေရာပေးမယ်ဆိုလို့ရှိရင်ဒီရှိခြင်းကပဲ
Tani mi aswa pia ka shi ana na wu ko biro. Tawiti miyo ye be ma shi de le kwen ni de wu chwa twa de. Chwa twa do le dama de yau ka le twa ni de. Eri le dama le twa ni de ane ma la ma kan yau do mi aswa pia ka ye biro. Chita ana na ba ta nan da a di wi to de. Ana na chita ana na. Adi wido lien do asai shi do wa mian do asai shi do mwe go bata mian ye la so le nyu thu pya imadan mian ne asai shi de kai lai yin takar de dan pi do te da go mian ne lo byo da no ai lo mian ne asai shi de mwe go me mian da la lo me ai ma shin ananda ga le te te cha cha ji pi do bata mi bhagawa ghora wido man la ba bhaya taip pi do pyin than de asai shi de mwe go bhaya de pi do mian ma de bhaya da le be byo twa ไอ้หลุเปียวပြီးတော့ပြန်ကြွသွားရောအဲ့ဒီမှာလဲထုံးနေတဲ့လဲသမားကကြားတယ်မြတ်စွာဘုရားနဲ့ရှင်အနန္ဒာငါခုနကတုန်းကတော့ကတော့လိုက်သေးတယ်ခုနသွားပြီးတော့မွေကိုမြင်လာလို့ပြောတယ်ဒီမွေကငါဒီနားမှာလဲထုံးနေတာဆိုတော့ငါ့ကိုဒုက္ခပေးနိုင်တယ်ဆိုကျိန်တပြားလေးကင်ပြီးတော့သွားတယ်မွေရှိရင်ဖယ်ရအောင်လို့အဲ့ဒီမှာသွားကြည့်တဲ့အခါကျတော့ပေးသက်ရေမွေမဟုတ်ဖဲနဲ့မွေဖြစ်နေတယ်မဖြစ်နေလ
ကျန်နာနာကလည်းအစိတ်ပြင်းထန်တဲ့မွေကိုမြင်မာတယ်လို့ပြောသွားတယ်အခုငါတွေ့နေတာကတော့အသေးပြားထောင်းထုတ်ကြီးပဲအဲ့ဒီတော့ဒါငါနားကြားလွှဲတာနေမှာဆိုပြီးတော့အဲ့ဒီအသေးပြားထောင်းထုတ်ကိုထဲခဲ့ပတ်တယ်နဲ့အသာအုပ်ထားလိုက်ပြီးရင်ယူမယ်ပေါ့ခဏနေတော့မြို့တွေကနေလူတွေယုံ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 နဲ့ထွက်လာကြတယ်ဒီထောင်းထုတ်ကညာတုန်းကတခိုးအုပ်စုကတတိတဝူးရဲ့အိမ်ကိုခိုးပြီးတော့ မျိုးရိုးကိုဖောက်ပြီးတော့သူတို့ထွက်ပြေးလာရင်လည်းကြံ့နေရတာဒီနာကိုဟုတ်လားအဲ့ဒီမှာဒီမှာခြေရာရှောင်းလိုက်လာတာမျိုးတွေကတခုတတိယကြီးရဲ့အတိုင်းဝိုင်းတွေကလိုက်လာပြီးတော့ဟာဒီနာမှာပျောက်သွားတယ်ဒီနာမှာပျောက်သွားတယ်ဆိုတော့ရှောက်ရှာတော့ထဲခဲ့ဘတ်တင်နဲ့အုပ်ထားတယ်အသေးပြားထောင်တို့ကိုတွေ့သွားတယ်အဲ့ဒီတော့မှကြည်စမ်းတခိုးကလဲထွန်ချင်းဟာဆောင်းနေတယ်ဆိုပြီးတော့သူ့ကိုကြိုးတု
အဲ့ဒီမှာဘုရင်ဒီကိုမရောက်လိုက်ပါဘူးချားမာတယ်တခါတည်းသူ့ကိုတခိုးဆိုလို့ရှင်တော့သူ့ကိုတခါတည်းအဆုံးရှင်ရင်လိုက်တော့ဆိုပြီးတော့သူ့ကိုလက်ပြန်ယူတုတ်ပြီးတော့မြို့ထဲမှာကျင်းနေနေရိုက်ပြီးတော့ခေါ်သွားတယ်အဲ့ဒီကြတော့မှအင်းမြတ်စွာဘုရားပြောတဲ့အစိတ်ပြင်းတဲ့မွေဆိုတာတကယ်ဟုတ်တကူငါအစိတ်တွေတက်နေပြီပိဿယမွေစိတ်ကတက်ပြီလားမွေစိတ်တက်ပြီနော်အဲ့ဒီတော့သူကဘာလုပ်တ
ပါဒနန္ဒအာတိဝိတောလျင်တော်အစိရှိတဲ့မွေကိုမြင်ရလားမလားဗျာမြင်ပါလေခင်ဗျဒါလေးပဲသူဆက်ဆက်ပြီးတော့ရွတ်သွားတယ်အဲ့ဒီတော့မင်းကြီးတွေကအံ့ဩတယ်ကြည်စမ်းရိုက်တာမအော်ဘူးဒါပဲပြောနေတယ်ရှင်မြတ်စွာဘုရားကိုလည်းပြောတယ်နော်ဘဂဝါဆိုတဲ့စကားလုံးကလည်းပါတယ်အာနန္ဒဆိုတဲ့စကားလုံးကလည်းပါတယ်အဲ့တော့ဒါဘာပြောတာလဲဆိုငါ့ကိုဘုရင်ကြီးခေါ်သွားပါငါဖြည့်ရှင်းပါအဲ့ဒါန
ငွေကိုမြင်လို့လောဘတက်ပြီးတော့တပည့်တော်အုတ်ထားမိပါတယ်တပည့်တော်ခိုးတာမဟုတ်ပါဘူးဒါပေမဲ့အခုတော့ငွေစိတ်ဆိုတဲ့ငွေစိတ်ကတက်ပြီအဲ့ဒီမှာသူစကားဟုတ်မဟုတ်ဆိုပြီးတော့ကောသလရှင်မင်းကကျောင်းတော်လိုက်သွားပြီးတော့မြတ်စွာဘုရားကြီးကိုသွားပြီးတော့ရှောက်တယ်အဲ့ဒီမှာမြတ်စွာဘုရားကဟုတ်တယ်လို့တတ်တည်အရာကိုခံတယ်အဲ့ဒီမှာမြတ်စွာဘုရားကဂါထာတစ်ပုဒ်ဟောတယ်နာဒံကမံကတံသာတုရန်ကတဝနာနုတ္တပတိယတအတုမူခေါ်တော့တံဝိပါကံပတိသေးဝတိတဲ့ဒီအလုတ်တစ်ခုကိုလှုပ်လိုက်လို့မျက်ရည်ကြီးငယ်ချပြီးတော့နောင်တရနေနဲ့ပူပန်ရမယ်ဆိုရင်ဒီအလုတ်ကိုမလှုပ်တာကောင်းသေးတယ်တဲ့အတိပဲကပေတကြီးနားလေတယ်နော်ဦးစင်ကဟိုဘာသာတွေဟိုအရှိတဖွေးပြန်မနေဘူးနားလည်ရင်ပြီးရောပဲဟုတ်လားအဲ့ဒါလို့လဲဟောလိုက်ရောအဲ့ဒီယောက်ျားသည်ဘာဖြစ်သွားတော့သောတာပန်ဖြစ်သွားတယ်အဲ့တော့ပေတက
tan nan ko nge dai yak aw tet ni de a kha myu shi tet de da le ko tri tha ya ma da chang ba bae phit phit ko ne sat sat ni de di ya ko tet nai ne mya che che pyan pyan do ti tin ne mho la ngwe ma shi lo le ma phit bu no da gai di mai mya long ma hlun pye lai lo byo da mho phu ko ye sa wen ni ye shi de mya kaung jo lo ya ma shi de chan ma ye ya shi de na ga ye twet shi de to do lo at na de pu pi do lo chin la bi so lo shi yin di ngwe pin le de ma lu ri nit nit twa la shi de mho la shi de Dajang shibu te tibu yiji di sura lego, kusinu ka nenele bumbu om biola no, beida do onau shiba re, kwa ko sen laji hala, ado yiji de sura ne yama, balau yiji de le, taligu nene biojen le, beida yiji de sura ne yama, balau yiji de le, miyasua piyaga do, kaungu mbi lau na, nyenda de lumiu, jengwa go shna sura go, naubie de lumiu. ติอ๋องจูซ่ายะเมลุเอลောက်อี้ดิจิပြောခဲ့တယ်เนาะတကယ်ဒီမိုက်မြတ်အဲ့တော့ဘုရားရဲ့အမိတ်ဘုရားရဲ့ဆိုလိုချက်ဘုရားရဲ့ညံတော်ကိုလေးစားတော့အဖြစ်ဩခေါင်းမီလာတော့ကိုနှိမ့်တယ်လို့မျိုးရှင်ဘက်ကိုလှမ်းဆူးတာကိုနှုတ်တယ်လို့မျိုးသစ္စာလေးပါးမြင်ပြီးတော့ကိုယ့်ရဲ့အကြောင်းကိုကိုတိတိကျကျမှန်မှန်ကန်ကန်သိအောင်ကြိုးစားခြင်းဆိုတဲ့အလုပ်ဒီအရေးကြီးတယ်လို့နားမလဲသင်ဘူးလားနားလ
mua bao đi cả cha là vì thế à hồi là sinh một sau nữa, đúng không anh nhỉ? Nó phong nhị lấy mấy tỷ bù phim mà xuống nhà, cụ thể thế à hồi là bao xí toa vì đâu, tên là gì đồng mà gì thì nó nên nên lù gì đấy, tên minh nên minh nên lù gì đấy, anh đồng mua giá lù, cụ thể nghe mua giá lù cụ thể nghe giá nhà mẹ đi tham nhiêu giàu này đấy, hả là, thì đa trong bây giờ được cụ thể được biểu hiện là sao đấy, thấy tao lấy bao lấy bì lù cụ thể được sao vậy nó, hả là ở chỉ bộ thì bà cái gì chỉ đấy, đi bộ cái gì chỉ đấy, ở đó chỉ là này đi ra cái, đang bộ chân cái, cái gì nữa, lần năm mi đầu nhang cái này, xem bia bà đấy, xe gì lên đây này biểu làm một phụ nữ cái gì mà im nhá, đuôi mi ra đấy cái, đuôi mi đó, xem ta chỉ bà số đấy này cái biểu bia là, ha là, ở đây mà chỉ bộ thì đi bộ cái, bao gì chỉ đấy là số gì, đi công chỗ này bà đấy là, cao mi lâu nào cái, nhang đó luôn nhiều, ha là, xem hoa cái là số ra cái, gì đấy gì, nốt đó luôn nhiều. Mất đi mù gỗ, nấu biết đến này, mất đi mù mì gỗ, nhảy biết đến này, lột đi lột béo ra. Thưa bà bảo là, ê, đa cháu, sư phụ lại về, tề à bảo truyền ngã, tì la bảo truyền ngã, tân đại niệm gia chú sa thành gia bà thi, sư phụ thề, tì phụ gặp bồ tát gì thì số đệ đại, tì phụ gỗ, tu thề bồ bì đó, gì thì gì, chú sa thành gia bà thi, lột uzen lột sanh biểu hiện này, biết đa bồ bì đó, sư phụ thề, tì phụ gặp gì thì số đệ đại, sung ta gia yao, hả là?
Wadu taba mingla rakandu taba diwada taba buddha nuba winatada dukhi pungundudi. Wadu taba mingla rakandu taba diwada taba dhamma nuba winatada dukhi pungundudi. Wadu taba mingla rakandu taba diwada taba dhamma nuba winatada dukhi pungundudi. Tidung magam tiyana bida bautintu rakandu sada alungto tadawa ananda doa. Tapa mingala logi logu dada kong su dhamya mingala wawa di bawa du kong suha madwip shita muja ba sidari. Tidu maka tindiyana bita bau dada kong du sada alung to tada wa nanda dua. Tapa diwada mimidu kana guma sang jan di jagung tanda. Mimidu ima sang jan di jagung tanda mimidu tatana mimidu kama ma sang jan di jagung tanda mianda kong da bau duka lepe. Rekha du kong suha madwip sang shau do muda nja ba sidari. Tidu makan tindiyana bita bau tuda kong du sada alung to tada wa nanda dua. Tapa buddha nuwa wina. Kinga walu te su maka puendo mujare susu du tapa piyasi kudam yadu yadu kudi so anu bo do du jang lakang. Tapa dhamma nuwa wina. Kili la ube tada di meli dan tapa nyi isi tada di puli ba. Mabudu yi ayung pito niba chikam pito priya sedan to diya dom yadu yadu kudi so anu bo do du jang lakang. Tapa tangga nuwa wina, mega tali yau pele tali yau suwato shi yau tori ya tangga shim yadu ne dawa. Tila gung tama di gung pinya gung du ne pizu no muja de temu di tangga shim gung shim ya bong du yadu gu di so anu bo do du jang lagong. Tada ni on ya ba pe kame sai chen shi dan chen shi dai. Tuki ku sing de pia chen ba chen da chen shi ya gung di. Bawa du gong suwa me tui pi do muja ba si tadi.